ကိုယ့်ရဲ့အကောင့်ကိုတိတ်တိတ်လေးခိုးကြည့်နေတဲ့သူတွေကိုသိကျင်နေတဲ့သူတွေရှိလားရှိတယ်ဆိုလို့ရှိရင်ဗီဒီယိုလေးကိုအတူတူသွားကြည့်လိုက်ကြအောင်နော်အရင်ဆုံးအသက်တို့တွေက Play Store လေးထဲမှာသွားပြီးတဲ့အခါကျတော့ application လေးတစ်ခုကို down ထားရမှာပဲဖြစ်ပါတယ် Play Store ထဲဝင်လိုက်ပြီးသွားပြီဆိုရင်ဒီမှာ search bar လေးပေါ့နော်အဲ့ဒီ search bar လေးမှာဘာရှာရမလဲဆိုလို့ရှိရင်အသက်တို့တွေဒီ who ပေါ့နော် who view my profile เนาะ who view my profile ဆိုတဲ့စာလေးကိုအသက်တို့တွေရိုက်ပြီးတော့ရှာလိုက်ရပါမယ်လိုက်ရှာပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုးပေါ့နော် icon ပုံစံလေးနဲ့မျက်လုံးပုံစံလေးနဲ့ icon လေးနဲ့ application လေးကိုတွေ့ရပါမယ်ပြီးရင်သူ့ကိုအသက်တို့တွေ install လုပ်လိုက်မယ် install လုပ်တာပြီးသွားပြီဆိုလို့ရှိရင်တော့အသက်တို့တွေသူ့ကို open ဆိုပြီးတော့ဖွင့်လိုက်ပါမယ်Okay ဖွင့်ပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့ application လေးတွေကိုဝင်လာပြီဝင်ပြီးသွားပြီဆိုလို့ရှိရင်အသက်တို့တွေဒီမှာဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ကိုယ့်ရဲ့ account ကိုလာကြည့်ခဲ့တာဒီဘယ်ခုနှစ်အတွင်းရလဲပေါ့နော်အဲ့ဒီလိုမျိုးအချိန်ကာလကိုလည်းသွားပြီးတော့ရွေးလို့ရမယ်ဒီမှာဆိုရင်တစ်နှစ်အတွင်းလားပေါ့နော်within 1 year တစ်နှစ်အတွင်းလားဒါမှမဟုတ်ရှင်လဲ6လအတွင်းမှာလားဒီလိုမျိုးပေါ့နော်ကိုဒီအကောင့်ကိုပေါ့နော်လာကြည့်ခဲ့တဲ့ပမာဏဒီဘယ်အချိန်တိုင်းတော်တွေမှာလာကြည့်ရလဲဆိုတာကိုလည်းသတ်မှတ်လို့ရတယ်ပြီးသွားပြီဆိုလို့ကျွန်တော်အသက်တို့ဒီမှာ who view your profile ပေါ့နော်အဲ့ဒီထဲလေးကိုသွားပြီးတော့နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင် login with Facebook ကိုယ့်ရဲ့ Facebook account ကိုအသက်တို့တွေဘာလုပ်ရမလဲဆိုတော့ login သွားပြီးတော့ဝင်ပေးရမယ်Okay ဒီလိုမျိုးလေးကြာလာပြီဆိုလို့ရှိရင်ကိုယ့်ရဲ့အကောင့်ဖွင့်ထားတယ်ပေါ့နော် Gmail ဖုန်းနံပါတ်တွေ Gmail တွေဖုန်းနံပါတ်တွေပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ password တွေကိုဒီအကောင့်လေးမှာသွားပြီးတော့ဖြည့်လိုက်ရပါမယ်ဖြည့်ပြီးသွားပြီဆိုလို့ရှိရင်အသက်တို့သူ loading လုပ်နေတာလေးကိုခဏလေးစောင့်လိုက်မယ်ပေါ့နော်စောင့်ပြီးသွားပြီဆိုလို့ရှိရင်ကြော်ညာကြည့်ဖို့တက်လာရဲဆိုရင်အသက်တို့က watch ads ကိုနှိပ်ပြီးတော့ကြော်ညာလေးခဏကြည့်ပေးရမယ်ပေါ့နော်Okay ဒီမှာကြော်ညာလေးခဏကြည့်ပြီးတော့ပိတ်ပြီးသွားပြီဆိုလို့ရှိရင်သူ loading ခဏလုပ်မယ်ပေါ့နော် loading ကိုခဏစောင့်ပြီးသွားပြီဆိုလို့ရှိရင်ဒီမှာဒီလိုမျိုးကိုယ့်ရဲ့အကောင့်ကိုဝင်ကြည့်နေတဲ့သူတွေရဲ့အချက်လက်လေးတွေအကောင့်လေးတွေကိုသွားပြီးတော့တွေ့ရမှာပဲဖြစ်ပါတယ် Okay ဆိုတော့ကိုယ့်လိုပဲပေါ့နော်ကိုယ့်ရဲ့ Facebook အကောင့်ကိုတိတ်တိတ်လေးလာပြီးတော့ချောင်းကြည့်နေတဲ့သူတွေဘယ်သူတွေရှိလဲဆိုတော့သိကျင်နေတဲ့သူတွေအတွက်ကိုဒီဗီဒီယိုလေးကို like and share လေးလုပ်ခဲ့ပေးဖို့လည်းမမေ့ပါနဲ့နော်